အာပမောဆရာတို့ရဲ့ဟာသားတစ်ခုပါဆိုနေပြည်တော်ကြီးမှာဗုဒ္ဓသာသနာထွန်းလင်းဘုရင်ကြီးကိုယ်တိုင်ကလည်းသာသနာကြီးကိုအရေးပေးလေးစားဦးစားပေးဒါကြောင့်ဝါရင်းဝါပသတင်းပတ်တွေမှာဆိုရင်ဆုံးလောင်းပွဲတွေခဏခဏလုပ်ဆိုဘုရားသံဃာတို့ကအရင်များတော့ကိုရင်တွေကဒီအတွက်ကအဲ့ဒါယဟန်ပိပခာပိခရာပြည်စုံဖို့ sorryသင်္ကန်းပိခရာပြည်စုံမှုအနိနေသာသာဆွန်းစားဖို့တော့တော်တော်ခက်ခဲရောက်အဲ့တော့ဆွန်းလာတဲ့နေရာဆိုရင်တို့အပြေပါဆွန်းခါတာပေါ့နော်ဒါကိုရင်နေရဲ့ဘဝပေါ့အဲ့တော့ဒီနေ့သတင်းပတ်ပေါ့နော်ဆိုအမဝင်းမြို့တော်ဝမင်းနဲ့ဝန်တိုင်းဒီကတော်တို့ကဆွန်းလောင်းအဲ့တော့ကိုရင်ပဏိတာလည်းအပြေလာပြီးသွားပြီးတန်ခါတော်ရဲ့နောက်ကနေဝင်ပြီးတန်းစီလိုက်မန္တလေးမှာဆိုတော့မန္တလေးနေရာလဲပူဖြည်းဖြည်းနဲ့ဆွန်းလောင်းတာကိုရင်ကြီးပဏိတာအလဲရောက်တော့ဆွန်းကကုံသွားအဲဝန်တော်ကကိုရင်ပဏိတာသနာစွာနဲ့ကြည်ပြီးတော့ကိုရင်ဆွန်းကုံသွားပြီကတော့ဆွန်းပါဖေဟာဆိုပြီးတော့ယူယူသေးသေးပဲရှောက်လိုက်နေပူရန်ခံဆိတ်ရှိရှိနဲ့အတရွေ့ရွေ့ရောက်လာကိုယ့်လက်ရမှာဆုံးကုန်နေတဲ့ကြုံကြရဆိုတော့စိတ်ကတို့အဲ့ဒါနဲ့အပန်ကျဲကျဲနဲ့ဟင်းသူ့လင်းနေကြလောင်ပြီးငါအလဲကြတော့ဂုံမီတဲ့ဆိုပြီးတော့ပူတော့အဲ့ဒီစကားကိုကြတော့ဝန်ကတော်ကသူခင်ဘုံဝန်မင်းကိုလှမ်းတိုင်ဝန်မင်းဖေရဟောဒီကိုရင်ကြီးကနှမတော်ကိုဆဲနေတယ်ဖေရအဲ့ဒါနဲ့ဝန်မင်းကပြန်ပြောဟေးဟုတ်လားနှမတော်အဲ့ဒီကိုရင်ကြီးကိုမှတ်ထားလိုက်ဆိုပြီးတော့ဝမင်းကဆွန်းလောင်းရင်လည်းလှမ်းပြောစိတ်တုံနေကိုရင်ပါဏိတာတခါလည်းမလုပ်လဲဆိုတော့ခါကိုကုန်းတင်းပိုင်ကိုဖင်ပါအောင်ဖင်ပေါ်အောင်လှမ်းပြီးတော့မှတ်ထားဗျာမှတ်ထားမြင်းဝန်တိုက်ကကိုရင်ပါဏိတာတဲ့ဗျာဖင်မှာအမှတ်ကြီးနေဗျာဆိုပြီးတော့မိကခတ်တီတီနဲ့ဆက်ကြွသွားတော့တယ်အဲ့ဒီခါမှာဝမင်းကဟင်းဆိုပြီးတခွန်းနဲ့ပြောနိုင်တော့တယ်ဆိုတော့